ลุยอ่ะจุนโรอันนี้เนี่ยลูอันนี้เนี่ยกูอันนี้เนี่ยสวยมปลูมาที่มาเย็ดเย็ดตีพูมาไถ่ตันบูทำไมเยซูเนี่ยอัดด้วยดอกอาพิไถ่ตันดอกดูพิเตอามินแล้วทีนี้จุนโรที่มาเยาชิลาเร่มีบ้านยี่กงว่าอาลุงทีนี้ลาชินเนี่ยเปลี่ยนชินลงว่าทูช้าไหมสัวยงจียาวอามินทีนี้วิญญาณนกกระเบิดก็บาปเยอะสุดวิญญาณเราลุกชาร์เรนี่ยามาลูกาลุกเชียร์เร่ not where is the Holy Spirit there is freedom เอ้ยจ้าวจุโน่วิญญาณเราลุกชาร์เรนี่ยามาจุโน่ลุกเชียร์สิรับพี่เต้แล้วทีนี้ไอ้ที่วิญญาณเราโก้จุโน่นี่อาเปียเอาเนาะวิญญาณเราจุโน่โก้บาปินชินเลยบาลุกเสียชินเลยสัวโก้จุโน่ทุพินนี่อาเปียเอาสัวโก้ไอ้ยูส่งจุโน่โอ้ไต่ต้นลูบาร์เลยจุโน่เฉิงอ่ะโอ้15 minute กันนี่ minute 20ไปဖြစ်တယ်เนาะဆိုတော့ကျွန်တော်လည်းမြင်မြန်ပြောမယ်ဆရာဆံပြီးပြောတယ်လို့ပေါ့เนาะမြင်မြန်နားထောင်ကြဆိုတော့ကျွန်တော်အဲ့လိုပဲတွားมาဖြစ်တယ်ဆိုတော့ကျွန်တော်ဟိုနင်းနေပါပါကြော်တော့မယ်ဆိုရင်အချက်လေးပါလေးပြလိုက်ပေါ့เนาะဆိုတော့အဲ့ကြောင့်ကျွန်တော်ယောမဝရစာကိုဒီကခဏလေးဖွင့်ရအောင်เนาะယောမဝရစာခန်းကြီး shit tag ကနေဒီကဖတ်ရအောင်ကျွန်တော်ပဲမြင်မြဖတ်တော်တော့မယ်နော်အခန်းကြီးရှိအငယ်16ကိုကျွန်တော်အရင်ဦးဆုံးဖတ်ခြင်းနဲ့ငါတို့ဒီဘုရားသခင်ဤဒါဖြစ်ကြသည်ဟုဝိညာဉ်တော်ဒီငါတို့ဝိညာဉ်နဲ့အတူတက်တည်ခံတော်မူ၏အာမင်ကျွန်တော်တို့ကဘုရားသခင်ဒါဖြစ်တယ်ဆိုတော့ဝိညာဉ်တော်ကတက်တည်ခံပေးတယ်ကျွန်တော်ဝိညာဉ်နဲ့အဲ့ဒီနေ့ကျွန်တော်အတ္တတာမှာဘတူဖြစ်လဲဆိုတော့အရန်အရေးကြီးတာဖြစ်တယ်ကျွန်တော်အမြင်နေဒီနေ့ကျွန်တော်ကိုယ့်ကိုဘတူလဲဆိုတာကိုတကယ်တိတိကျကျအသက်ရှင်ဖို့အရန်အရေးကြီးတာကိုကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့အခန်းငယ်19ကိုဆက်ဖတ်ချင်တယ်အခန်းကြီး10ထဲမှာပဲเนาะအခန်းငယ်19ဤလောကဒီဖျားရခင်ဒါတို့ဤပေါ်ထွန်းချင်းအရာကိုအလွန်တန်တမျော်လင့်လျက်ရှိနေ၏အာမင်အဲ့တော့ဒီနေ့လောကမှာကျွန်တော်ဘာပဲကြည့်ကြည့်အကောင်းတွေမရှိတော့ဘူးเนาะအစိုးတွေပဲပြည်နေတဲ့နေရာဖြစ်တယ်အလောက်မလားကြောင်းမလားမိသားစုမလားနေရာတိုင်းပဲဖျားမရှိတဲ့နေရာမှာဘာမှကောင်းတာမတွေ့တော့ဘူးအဲဟုတ်ဒီခစ်မှာဘာတူကြီးလို့နေလဲဆိုဖျားတခီနေတယ်တားတွေကိုတောင်းတနေတာဖြစ်တယ်အဲဟုတ်ဒီနေ့ဒီနေ့ကျွန်ုပ်ကိုယ့်ကိုဘတူလဲဆိုတာကိုတည်ရင်ဒီနေ့ကျွန်ုပ် attention ချင်းကထူချားလာမှာဖြစ်တယ်အဲဟုတ်ရှင်ယောဟန်ခန်းကြီးလေးထဲမှာဆက်ဖတ်ရအောင်ကံကြီးလေးငယ်14ထဲမှာနော်ငါပေးတော့ရေကိုတောက်တော့တူမူကရေငတ်ချင်းနဲ့အစင်กินလို့လိမ့်ပြီးငါပေးတော့ရေဒီထိုတူ night ထာဝရအသက်ရှင်ခြင်းအလုံးကထွက်တော်ဆန်းရေဖြစ်လိမ့်မည်ဟုမိန့်တော်မူ၏အာမင်ဒီကျွန်ုပ်ယေရှုခရစ်တော်ပေးတဲ့ရေကျွန်ုပ်ရရင်ကျွန်တော်အသက်ဆန်းရေစီးထွက်ရာဖြစ်တော်တူတွေဖြစ်တယ်အာမင်အဲ့တော့ဒီနေ့ကျွန်တော်ဒီတစ်ပတ်ထဲမှာကျွန်တော်ဆုတောင်းတယ်ကိုယ်တော့ပါတက်တည်ခံရမယ်ဆိုဘုရားတခုပဲကျွန်တော်ကိုပြတာဖြစ်တယ်အဲ့ဒါကဣတိလလူမျိုးရဲ့အတက်တာခါနံပြည်တဲ့ကနေထွက်လာတဲ့အရာတွေကပြီးအဲ့ဒီအကြောင်းကိုပဲအဲကြောင့်ဒီနေ့အဲ့ဒီကအတိကအဲ့ဒါကျွန်တော်အဲ့ဒါပဲဒုက္ခဟိုလေ့လာတင်ယူมาဖြစ်တယ်เนาะဆိုတော့ထွက်မြောက်ရကျမ်းထမ်းมาပဲကျွန်တော်အားလုံးဖတ်ရအောင်ထမြောရခန်းကြီးစနစ်ထဲမှာကျွန်တော်ဟိုနှစ်ပိုက်လောက်ဖတ်ချင်တယ်အခန်းငယ်40နဲ့အခန်းငယ်41ထမြောရကျန်အခန်းကြီးစနစ်ငယ်40နဲ့41ဣတိလအမျိုးသားတို့ဒီအဂရုပြည်၌ဧတေဖြစ်၍ဒီနေကြတော့ကာလနှစ်ပေါင်း430ဖြစ်တည်းအနှစ်430စီတော့အခါစီတော်နေတွင်ထာဝရဖျားဤပူချေအပေါင်းတို့သည်အဂရုပြည်မှထွက်သွားကြ၏ဟာလေလုယာကျွန်တော်ဒီနောက်ကတော့ဖတ်ကျွန်တော်အချင်းချင်းဖတ်ဖူးပါတယ်ဒါမဲ့ဒီပြန်ဖတ်တဲ့ချိန်မှာအရန်ထူးခြားတာကိုတွေ့ရဖြစ်တယ်ကျွန်တော်ကြည့်အောင်နော်အနှစ်430စီတော်နေ၌ထာဝရဖျားဤပူချေအပေါင်းတို့သည်အဂရုပြည်မှထွက်သွားကြတယ်ဟာလေလုယာအဲ့ဒီနေ့အဂရုโอ้
idela lu myo sa badu ko pong saung le so yong chi du ri ko pong saung na phit de ne ne idela lu myo ka be ka ni lu myaw la so egypt bi jun khan ya egypt ka ni phaya yui nok da phit de chuno ro ma le jun khan ya a pye ye jun de ka ni phaya khan yui nok da phit de ba ne yui nok so a twi ne no so a di ma ba a twi ne so to de nge a twi ne ta ka pao ma to tou ya de ကပောက်ဆိုတစ်တိုင်ဖြစ်တယ်ကျွန်တော်လောဝါကားတိုင်းမှာယေရှုခရစ်တော်အတွေ့တွင်းပြီးမှတင်းနဲ့ကျွန်တော်ကိုရွေးချယ်ခဲ့တာဖြစ်တယ်အာမင်အောင်ထွက်မြောက်ထွက်လာတဲ့ချိန်မှာကဲလူအမြင်မှာဒီဣဒေလလူဒီကိုဂျွန်ကနေထွက်လာတဲ့လူဂျွန်လို့ပဲမြင်တယ်လေဒါမဲ့ဖယားခင်ကပါပြောလဲဆိုတော့ထာရဖျားဤဘူချီအပေါင်းဟာလေလုယာအောင်ဒီနေ့ကျွန်တော်ကရိုးရိုးလူတွေမဟုတ်ဘူးယေရှုခရစ်တော်ရွေးထားပြီးဖြစ်တယ်အဲကြောင့်ဒီနေ့ကျွန်တော်အမြင်တွေပြောင်းဖို့အရန်အရေးကြီးတာကိုကျွန်တော်မြင်လာတာဖြစ်တယ်။အောင်ဒီနေ့ကျွန်တော်ကပတူလဲဆိုတာကိုကျွန်တော်အရန်တေချာမြင်ဖို့အရန်အရေးကြီးတာဖြစ်တယ်နော်။ဆိုတော့ကျွန်တော်အမြင်တွေကျွန်တော်ကိုမြင်တဲ့အမြင်ကပြောင်းလာရင်ကျွန်တော် attention ချင်းလဲထူချားလာမှာဖြစ်တယ်။ကျွန်တော်ကိုမြင်တဲ့အတိုင်းပဲကို attention မှာဖြစ်တယ်နော်။တစ်ချိန်လုံးငါကအပြစ်သားပဲလို့တစ်ချိန်လုံးခံစားကြည့်အပြစ်လောက်တာဝန်မလေးဘူးဟုတ်တယ်မလား။ဒါပြလို့အပြစ်သားလို့ခံယူနေတယ်အမေဒီနေ့ကျွန်တော်ကဖယားသားဖြစ်တယ်အတက်ဆန်းရည်စီးထွက်မဲ့လူဖြစ်တယ်လောကတွေကကျွန်တော်ကိုတောင်းတနေတယ်ကျွန်တော်ပဲဆိုတာကိုကျွန်တော်ကသိရင်အတက်ရှင်ပုံကအလိုလိုထူချားလာမှာဖြစ်တယ်အာမင်အဲ့တော့ဒီနေ့ကျွန်တော်ရဲ့အမြင်ကဖယားကျွန်တော်ကိုမြင်တယ်လို့ကျွန်တော်မြင်ဖို့ကျွန်တော်ပြင်ရအောင်အာမင်နေ့စစင်တိုင်းမှာကြည်လူအိုလူကတော့မြင်မှာပေါ့ဂျွန်းจุนก็ลุดตัวดาจุนก็ถั่วตัวดาจุนเบ้โหลเบ้หมิ่นเน่ดาแม้พะย่ะก็ไอ้โหลไม่เปียวบุพะย่ะก็ทาระพะย่ะอีปูฉิฮาเลลูยาเอรองตินี่จุนโอก็พะย่ะกินยุ้ยเฉยทาดาอทูสเปเชียลดิผิดเดเอรองตินี่โหถั่วเหมี่ยวลาบีไอ้อียิปต์บีก็นี่ลุดเหมี่ยวลาบีตั้วเมเนียก็พะย่ะกติทาเดเนมีกติดอบีคานันบีตะนี่อาภิโนนิปยาอีซีดอบีဖြစ်တယ်နော်တွားဖို့နေရတွားဖို့နေရဂျွန်ကနေအီဂျစ်ပါဘီကနေအတွေးတော်နဲ့ရွေးပြီးမှဟိုခါနန်ပြည်ဂတိတော်ပြည်နှုံးင်းပြားရီစီတော်ပြည်ကိုပို့ဆောင်ဖို့ဘုရားခင်ခေါ်ထုတ်ပြီနော်ဆိုတော့ကျွန်တော်ဆက်ကြည့်ရအောင်အခန်းငယ်73မှာဆိုတော့အခန်းငယ်73အခန်းဩခန်းကြီး73အငယ်79နဲ့79ထဲမှာကျွန်တော်တစ်ချက်လောက်ဖတ်ချင်တယ်ဣဒိလလူတို့ကိုဖာရောပရင်လွတ်တော်နောက်ဖိလိပီတီကိုဖိလိပ္ပိဖိလိတိပီကိုရှောက်တော်လမ်းတီဖြောင်းတော်လဲထိုလမ်းဖြစ်ဘုရားသခင်ဆောင်တော်မူအကြောင်းမူကားသူတို့တီစိတ်မှုကိုတွေးမြင်တော်အခါစိတ်ပြည့်၍အကုဒုပီတို့ပြန်ကောင်းပြန်ကြလိမ့်မည်ဟုတည်တော်မူ၏ကဲဆိုတော့တွမ်းမခါနံပီကနို့နင်းပြားရီစီတော်ပီအရန်ကောင်းတဲ့နေရာထိုထဲအဲ့ဒီမြေထဲမှာလူခုနှစ်မျိုးနေတယ်ဆိုတော့တွားမှစစ်တိုက်ပြီးမှပဲဝင်ရမှာပဲဘယ်အချိန်ပဲတွားစစ်တိုက်ပြီးဝင်ရမှာပဲဟုတ်တယ်နော်အဲ့တော့နေတော့တဲ့လူဟေ့နင်းတော့ထွက်အဲ့လိုမျိုးလုံးမှမရတာဆိုတော့အကုန်လုံးစစ်တိုက်ပြီးဝင်ရမှာပဲဘယ်အချိန်ပဲဝင်မယ်ဘယ်အချိန်ပဲနေဘလောက်ပဲကြာကြာစစ်တိုက်ပြီးဝင်ရမှာပဲဒါမင်းဖယားကခေါ်ဆောင်တာနဲ့စစ်ချက်ချင်းမတိုက်ခိုင်းဘူးဟုတ်တယ်နော်ဆိုတော့စစ်ဟိုအဲ့ကြောင့်ပင်လေလန်းကနေခေါ်တော်ပြီးမှစစ်ချက်ချင်းမတော်တိုက်ခိုင်းဘူးဟုတ်တယ်နော်တော့လေယာဉ်ကျန်းထဲမှာပါတော်တင်တင်ပေးလဲဆိုတော့ဖယားရဲ့ဝုတ်ပြုတ်ချင်းအဲ့မှာရောက်လို့ရှိရင်ဘယ်လိုနေထိုင်ရမလဲတာဒမီကိုဘယ်လိုတွင်တင်ရမလဲအကုန်လုံးဖယားကတင်ပေးတာဖြစ်တယ်အောင်ဒီနေ့ကျွန်တော်တခါတလေကျွန်တော်ကပြောင်းလဲလာတယ်ဆိုတော့နော်တခါတလေကျွန်တော်ကဘာဖြစ်တတ်လဲဆိုတော့ပြောင်းလဲတာနဲ့ဝိုးချစ်ချင်းလှုပ်ချင်တယ်ပါမစိုးလှုပ်ချင်တယ်ဖြစ်တတ်တယ်နော်ကျွန်တော်လည်းဖြစ်တော့ကျွန်တော်လည်းစားပြောင်းလဲတော့ကပါမစိုးအေးဝင်ကလေးဟောချင်တယ်တခါတလေတက်တေခါနောင်မဟိုဘယ်လိုဝိုက်မှမတီးတော့ဆိုတော့ရက်လည်းမရက်တတ်တော့ဘူးဘယ်ရောက်မှလည်းမတီးတော့ဆိုတော့တခါတလေစစ်ပဲတိုက်ချင်တဲ့လူတွေဖြစ်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တကယ်ကိုလူမြောက်ချင်းခံစားလိုက်ချင်မှာတစ်ချိန်လုံးချမယ်ဆိုတာလေးဘုံစံပေါ့ဒါမဲ့ဖယားကအဲ့လိုမျိုးတခါတည်းမလုတ်ချင်ပါဘူးเนาะ။ဘာဖြစ်လို့ဆိုစစ်မှုတွေ့လာတဲ့ချိန်မှာစိတ်ပြက်မယ်လို့ဖျားတည်တယ်။အဲ့အကုဒုပြန်တော့မယ်လို့ဖျားကပြောတယ်เนาะ။ဒီနေ့ကြည့်ကျွန်တော်လည်းအများကြီးပြန်တွေ့တယ်။
biang le la de che chin ho lou me di lou me te ke lou de da mae ta khu khu jong lai ma yet ti nai bu bian le twa da a mya yi be phit de chuno min tui lou ya da phit de no phaya ga ti de a chang phaya ga phaya ye ni ya ma ko a yin tin pe chin na phit de yaung ti ni chuno atat ta ma phaya ye ni ya ma ko te ke chuno tin yu pho a yan a yi ji da ko chuno khun a pe chin de no patam au song ne chuno a min piang pho yo a khu ji Now the sin in a chinoka, payaye, nia mago, chino can you tapu, ayana yijirago, job yochine, babilo leso. Oh, dabi me, babi doale sugo. Oh, tweb meo ya gen dolia gemma, payaye, a gen cigano, dotema, a jai nipu, cordoadam hobu. Egg, oh, canambigo, pohube, dabe payaye, nia mane, bring in. And tita ne patte de ayari ne emma nani cha doare so payaye agency ga nani pe dorhe ma nipo payagong long ta win you de no dorhe ma sabu tau po a gong long pia ta win you de dame doa ting ba lu tremio ya jen oh doli ya jen kanji sili yo yo la de chima who sene yo go si lu bima doa ting me niya go doa song san kaine doa ting po So, dami me, payah segar u nama thambu. Anak segar ini be pian labiore cima. U payah le be mau win bu. Ani lese pian payah le. Aku dini cino ba tetagu. Cino erihagu. Sinji ini payah la le so. Takar dalin cino le dorhe ma be panni le ti la. Jale man bongsan seni le tabe. Ani nase le tabe. Jenoga pamanin, mutu cahbu, tore ma pat ni lah. Takar deling kuku mati bu, leni man mati bu. Ang payaga, payah yui cerane, ketido, asin tigo payakinga, ludaingo pusang cina apcite. Tapi ludainga mayau bu, eraga nakan cine, menakan cine be sign apcite. Ang dini jeno, payaye, amido, payaye ludo gu jeno, nakan yau so kun abi cine, jeno. Kuyan ni, dorhe ma le ni da, ayam cabi no. Ting ting aku, ya ting aku, miyabu. Seni le tabe, ni nase le tabe, titi le tabe. Eh, tini cino, mimi ete tahu, sansi cia. Payah cino gu, kotare pantai tegeo yau bila. Tegas gugu nana sansi cia no. Karena cino ga, oh, ngengeng kata ya. Budu sang pior dah mahukuli no, so, elu pior lo, jono ah, ni kara kian macam lo, elu pior no, sang pior malu, tin malu lo no, sang mau pior buat tebo, so lo, wah, ni kara kian pih lah le, ngadu bupi le, tah di lo mew pungsan be tua le, aku ngade ate cilab, di pungsan be, so, di cah sinsa ciao no. Payaga teke elu pantai thala, cunau nana sensi jau, cunau bobi malay tabe, cunau ngengeng kadek aku cine bi tabe pungsana, dos dorhe masura maya bu, anakam mami bu, hodem la, dorhe mani dolia, tema dulu ek malay tekan daya tema ni, tekan daya pama mami bu, anakam pama matui bu, tilube, cunau atet ama. Tote ma le ni la so, kuku san si po, aching yau bi so, chuno, o, tine no, so, mat, tin mat ya ong bo. Eto, chuno, tote ma, me le chin ma ne, paya ga, hok de da karilin, chuno, tote po la, dun tin po, aching yau si de, tam e tate long ni po mo hok bo. Paya ye kati do ne mi, no ni piya yi si do, o, ne mi, sin di piya ki ng a, po saong chin na pi te. Yang jono ada tarik tu, jono bising yang so, jono kuapi cene, so jono ka macam ni apa ni, ku bawa aku tak ada lagi kian pita no, jono ka tapat tak halau, payah cang doan jono ayam cina cale, orang mula, jono le sab yang le no, aw tapat tak halau payah cang doan jono ayam cina bi, ramai payah ka elau sinti mahupun, dini jono tahu payah tar tar le bandai ku, lu tang yau si cina pite.
ပြားကတင်းနေကျွန်တော်ကိုတော်ထဲမှာပဲလေခိုင်းဖို့ခေါ်လာတာမဟုတ်ဘူးတင်းနေကျွန်တော်ဘာမှတိုးတက်လာခြင်းမရှိပဲနဲ့ဟိုဖယားမတိခင်ကနဲ့တိလာကဆယ်နှစ်လက်ကြာပြီနှစ်20လက်ကြာပြီပုံစံလက်တူတူပဲဆိုရင်ဘာမှမထူးဘူးဖယားကတင်းနေကျွန်တော်ကိုရွေးချယ်တာအဲ့လိုမျိုးမဟုတ်ဘူးပန်းတိုင်ရှိတယ်နှုံးနေပြားရည်စီတော့ပြီကိုပို့ချင်တာဖြစ်တယ်နောက်တင်းနေကျွန်တော်ပြင်ဆင်ရအောင် တကယ်ကျွန်တော်အတ္တမှာပြင်ဆင်ရအောင်တကယ်တွားဖို့ကျွန်တော်ဖယားဖယားရဲ့စကားဖယားကတွင်တင်ပေးတဲ့နေဥပဒေကိုကျွန်တော်ခံယူရအောင်အရန်အရေးကြီးတာဖြစ်တယ်ဖယားနေဥပဒေမပါဘဲနဲ့ကျွန်တော်ကဘာမှတိုက်လို့နိုင်မှာမဟုတ်ဘူးဖြစ်တယ်စစ်တိုက်ရမယ်ဟုတ်တယ်နော်စစ်တိုက်ရမယ်ခါနန်ပြည်ဝင်စစ်တိုက်ရမယ်ဒါပေမဲ့တကယ်ယောရှုရောခိရောက်လာတဲ့ချိန်မှာ ယောရှုကတကယ်ဖယားစကားကိုနာခံတယ်စစ်လက်တိုက်ရတာပဲထွက်လာတော့ကဖယားကစစ်တိုက်ဂျုံရင်ကြောက်ပြီးမှပြန်သွားမယ်လို့ဖယားကတည်တယ်မလားဒါပေမဲ့နေ40ယောရှုလည်းပါလာတယ်ထွက်လာတော့ကယောရှုနဲ့ကာလတ်နှစ်ယောက်ပဲကျန်တယ်နေ40ကြာလာတဲ့ချိန်မှာအကုန်လုံးတည်သွားတယ်ဘာဖြစ်လို့တို့နှစ်ယောက်ကျန်လို့ဖယားစကားပေါ်မှာယက်တည်တာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ဒီနေ့ကျွန်တော်ဖယားစကားယက်တည်ထူးကိုထ
တည်အောင်အာမင်လုံးဝသူများနဲ့ထူးခြားမယ်ဆိုတော့ယုံရအောင်အာမင်အောင်ဒီနေ့ကျွန်တော်ကတော်သေးမှာပဲလည်နေတဲ့လူတွေပဲကျွန်တော်ကမကြည်တတ်ဆိုတော့နဲ့တခါတလေတော်သေးမှာနေနေတယ်ဟုတ်တယ်မငတ်ဘူးဣတိလလူမျိုးမငတ်ပါဘူးနော်ညတိုင်းဖျားကမန္နမုံနဲ့ခြားကျွေးတယ်တနတ်စာတနေ့စာအဲ့ဒါနဲ့ပဲကျွန်တော်လေးဒီတိုင်းပဲလေပတ်နေတာကိုတခါတလေကျွန်တော်ကြည်နတ်တယ်ကျွန်တော်မဟုတ်ဘူးဘုရားခေါ်ထားတာအဲ့ဒီအစင်တီပဲမဟုတ်ဘူးဖြစ်တယ်အာမင်အောင်ဘုရားခင်ထားတဲ့ပန်းတိုင်တီကျွန်တော်တွားဖို့ကျွန်တော်တကယ်ဘုရားဟိုယောရှုကာလခေရောက်လာတဲ့ချိန်မှာစစ်တိုက်တဲ့ချိန်မှာနော်သူတို့စီအင်အားနဲ့သူတို့တွားတိုက်တဲ့စီအင်အားနဲ့ဘယ်လို့မှမမျှပါဘူးတိုက်နိုင်စရာအကြောင်းလည်းမရှိဘူးဒါမဲ့သူတို့တကယ်တိုက်ရလားမတိုက်ပါဘူးဖျားပဲအရှိမတိုက်သွားတာဟုတ်တယ်မလားသူတို့အနောက်ကနေလိုက်သိမ်းယုံပဲဖြစ်တယ်။အဲအောင်ဒီနေ့ကျွန်တော်ဖျားနဲ့အတူတွားမီဖျားနဲ့အတူရစ်တီကျွန်တော်စစ်တိုက်ရမှာတေးချတယ်ဒါမဲ့ကျွန်တော်ကိုယ်တိုင်တိုက်မှာမဟုတ်ဘူးဖျားကအရှိမတိုက်သွားမှာဖြစ်တယ်ကျွန်တော်အနောက်ကနေသိမ်းယုံပဲဖြစ်တယ်အာမင်အဲအောင်ဒီနေ့ကျွန်တော်အတက်တာမှာဖျားနဲ့တကယ်အတူတွားဖို့အရန်အရေးကြီးတာကိုကျွန်တော်ခွန်အားပေးခြင်းနဲ့အဲတော်သေးမှလေနေတဲ့အတ္တတဲကနေကျွန်တော်ယုံထွက်ရအောင်ညီငွေရအောင်တခါလေကျွန်တော်ကအယံကြည်နဲ့ပဝါကဆယ်နှစ်လဲတာပဲနှစ်နဲ့ဆယ်လဲတာပဲဆိုအဲ့လိုမျိုးဖြစ်ဘာမှကောင်းလာမဟုတ်တည်ဖို့ပဲကျင်တယ်ဟုတ်တယ်နော်ဤဒီလာလူမျိုးလေထွက်လာတာကြည်ခါနံပြရောက်ဖို့ပဲဒါပေမဲ့မရောက်ကြဘူးဘာဖြစ်လို့လဲဖျားစကားပေါ်မှာမရက်တည်ဘူးတော့အကုန်လုံးတော်သေးမှပဲတည်တယ်အောင်ဒီနေ့ကျွန်တော်ဆုံးဖြတ်ချက်ချရအောင်ကျွန်တော်ဖျားထားတဲ့ဘန်းတိုင်မရောက်မချင်းကျွန်တော်အတက်ရှင်ချင်းတေးတယ်ဆိုမျိုးနဲ့နှလုံးသားနဲ့ကျွန်တော်ဆုံးဖြတ်ချက်နဲ့ယက်တည်ရအောင်အာမင်အောင်ကျွန်တော်ဇေနစ်လက်တာပဲနင့်နစေလက်တာပဲဆိုအဲ့လိုမျိုးနဲ့ကျွန်တော်မကြည်နှက်ချဆိုးနဲ့နော်ဘာဖြစ်လို့ဆိုကျွန်တော်အဲ့လိုမျိုးကြည်နှက်နေကျွန်တော်အခုကျွန်တော်နေနေတဲ့ဒီနိုင်ငံရဲ့ဖြစ်ပျက်သွားတဲ့အရာကိုကျွန်တော်ကျွန်တော်တင်ခန်းစာယူလို့ရတာဖြစ်တယ်ဆိုကြည့်ပူပီတော့ငါတာပဲနော်အခုကြည့်သူတို့ပူပီလဲဘီဒီပီယာနိုကတာပဲဟုတ်တယ်မလားဆိုဟိုဘတ်ဇာမာမိတီတဲ့ကျွန်တော်ကြားတာပေါ့နော်နင်တို့ဒီပီယာနိုဝေမလားတဲ့ကျွန်တော်ဒါမင်းကျွန်တော်ကပြောချင်မှာအလကားပေးတော့မယူဘူးဟုတ်တယ်မလားဘာဝေမလဲဒီကိလတုံးလို့မရတော့တဲ့ဟာတော်လို့မရတော့အတန်မထွက်တာမဟုတ်ဘူးနော်အဲ့လိုမျိုးပြောလို့သူတို့ကြားတော့စိတ်တူမှာဒါမင်းနားလေတာမဟုတ်ဘူးဆိုတော့နော်ဆိုတော့ဘာပြောချင်လဲဆိုတော့ကျွန်တော်ကပြင်ဆင်ဖို့လိုတာဖြစ်တယ်နော်ကျွန်တော်အတက်တာမှာကျွန်တော်ပေါ်ရတော့မှ iPhone တော့မှကြည့်အခု iPhone 5တွေပြင်တော့မှမယူချင်ကြဘူးလေဘာဖြစ်လို့လဲခစ်ကကုန်သွားပြီနောက်ကျသွားပြီအတစ်တွေပေါ်လို့နော်ဒါပေမဲ့အတက်တာတခါတည်းပဝါကဆယ်နှစ်ကတာပဲမွေးကတည်းကတီလိုပုံစံပဲအခုလေပုံစံတာပဲဆိုရင်ကျွန်တော်နာနာကိုကိုစမ်းစီရအောင်ဖခင်ကဒီနေ့ကျွန်တော်ခေါ်ထားတာတကယ်ပန်းတိုင်ရှိတာဖြစ်တယ်ဒီနေ့က
ကျွန်တော်ကပုံစံတူတူပဲအမြင်လက်မပြောင်းဘူးဆိုရင်ဘယ်တော့မှခရီးရောက်မှာမဟုတ်ဘူးဖြစ်တယ်အမြင်မပြောင်းမချင်းကျွန်တော်ခရီးရောက်နိုင်မှာမဟုတ်ဘူး တချိန်လုံးငါကအပြစ်သားပဲလို့ခံစားတယ်လို့ဘယ်လို့မှဖျားကတုံးလို့မရဘူးတိချားတယ်ဘာဖြစ်လို့ဖျားမြင်တယ်လို့ကိုယ်ကိုမမြင်ဘူးလေကြောက်ကျွန်တော်စမ်းစစ်ရအောင်နော်ဖျားအတွေးတယ်နဲ့ရွေးဝဲတာဖျားကဖြောင်းမတ်တယ်လို့ 100%เมยัดเมตาเวอ้าวทีนี้จโนกูโกนานาซันซิยาวสัวจโนควาเปชินเนอีเดอะลูမျိုးดิต้อแท้มาเวบวากะซงตวาดะลูจโนกะมะซงฉินโดเนเนาะจโนพยาทาทาได้ปั้นไตชิเดยุยเฉกระเดกะปั้นไตชิดาผิดเดอ้าวทีนี้จโนจม้าอัตตะตามาพยาทาทาได้ปั้นไตที่จโนจม้าไม่เตกิมายောက်ฉินเนซัวเนลงดา ဆုံးဖြတ်ချက်ထားပြီးမှကျွန်တော်တို့အတက်ရှင်ရအောင်ဆိုတာကိုကျွန်တော်ဒီလောက်နဲ့ခွန်အားပေးချင်တယ်နော်အားလုံးပါဖျားရှင်ကောင်းကြီးပေးပါစေ